မေရိုပါစီကိုလက်ထပ်ခွင့်တောင်းလိုက်ပြီးဖြစ်တဲ့တက်တော်ဆယ်လီအောင်ရဲကျော်တက်တော်ဆယ်လီအောင်ရဲဟာဆိုရင်အခုလက်ရှိမှာမြန်မာနိုင်ငံမှာမသိတဲ့သူမရှိအောင်သူရဲ့ကြော်ကြားမှုကပေါ်လွင်နေပါတယ်နိုင်ငံရေးကာလတုန်းကထောင်ချသွားပြီးသူရဲ့အဖြစ်အပျက်ကိုတက်တော်ပေါ်မှာတင်ရကနေတဟုန်နူးပေါက်လာပြီးနာမည်ကြီးလာတာလည်းဖြစ်ပါတယ်အောင်ရဲကျော်ဟာရေးစရာဟာတာပြောရမှာသူရဲ့ဤတန်ကပရိသတ်တွေကြားရေးပန်းစားပြီးအများနဲ့မတူပဲထူးခြားနေတာကြောင့်ပရိသတ်တွေကသတိထားမိပြီးအောင်မြင်လာခဲ့တာပဲဖြစ်ပါတယ်အောင်ရဲကျော်ဟာအခုဆိုရင် online မှာ live series ရောင်းရှာနေပြီးရေးစရာဟာတာတွေကို TikTok မှာရော Facebook မှာရောအမြဲတမ်းပြီးပရိသတ်တွေကိုဖျော်ဖြေမှုပေးနေပါတယ်။အောင်ရဲကျော်ဟာအခုဆိုရင်ပရိသတ်တွေထင်မှတ်ထားတဲ့အတိုင်းမေရိုပါစီကိုလက်ထပ်ခွင့်တောင်းလိုက်ပါပြီ။လွန်ခဲ့တဲ့ရက်တွေတုန်းက TikTok ဆယ်လီအောင်ရဲကျော်နဲ့မေရိုပါစီခိုးရလိုက်ပြီးတဲ့ဆွဲသတင်းတွေဟာ online မှာပြန့်နှံ့ခဲ့ရပြီးအဲ့အချိန်မှာသတင်းမှလို့ဆိုနိုင်ပေမဲ့အခုချိန်မှာတော့အောင်ရဲကျော်ကမေရိုပါစီကိုအမှန်တကယ်လက်ထပ်ခွင့်တောင်းလိုက်ပြီးဖြစ်ပါတယ်။အောင်ရဲကျော်ဟာမေရိုပါစီကိုလက်ထပ်ခွင့်တောင်းတဲ့ပုံစံကတွေ့ရကြုံရတောင်းတာမျိုးမဟုတ်ပဲတေချာစီစဉ်ပြီးလုံးဝ surprise ဖြစ်အောင်လက်ထပ်ခွင့်တောင်းခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရောတေတော်ဆယ်လီအောင်ရဲ့ကျော်နဲ့မေရိုပါစီတို့ကိုသဘောကျရဲ့လားဆိုတာကိုပြောသွားပြီးခဲ့ပါအောင်ဗျ